Bep Nyabe. Bep Nyabe. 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 လူဦးရေ 8,000 နီးပါးသာနေထိုင်တဲ့စကိုင်းတိုင်းထပ်ပိုင်းကပင်လယ်ဘူးမြို့ကိုလက်မလွတ်ရဖို့စစ်ကောင်စီကလေကြောင်းကနေပြင်းထန်ခုခံခဲ့ပေမဲ့မြို့သိမ်းတိုက်ပွဲနှစ်လနီးပါးကြာအော်တိုဘာလ10ရက်နေ့မှာတော့တော်လိုင်းတပ်ပေါင်းစုကမြို့ကိုပြီးသက်သိမ်းပိုက်နိုင်ခဲ့ပါတယ်။အထိနာပြီးရိတ်ခါပြက်လက်သွားတဲ့စစ်ကောင်စီရဲ့မြေပြင်တပ်ဖွဲ့ဝင်တွေဟာလက်နက်ချပြီးတော့မြို့ကနေစုခွာခွင့်ပြုဖို့အော်တိုဘာလ9ရက်နေ့ညကခွင်တောင်းခဲ့တာကိုတော်လိုင်းတပ်တွေကခွင့်ပြုပေးလိုက်ရကနေအော်တိုဘာလ10ရက်နေ့မနက်ပိုင်းမှာတော့ပင်လယ်ဘူးမြို့ကိုလုံးစုံသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်အလက်400ကျော်ရရှိခဲ့တယ်လို့ဗိမ်းမြူတွေကိုပါတင်းစီရရှိခဲ့တယ်လို့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲပြီးနောက်တည့်ရက်ကြာအော်တိုဘာလ9ရက်နေ့မှာစကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကသတင်းထုတ်ပြန်ပါတယ်။ဒါအပြင်မြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကူလာတဲ့စစ်ကြောင်းတစ်ခုလုံးကိုချိန်မုံနိုင်ခဲ့တယ်လို့စစ်တုံးပန်းအများပြားကလည်းဖမ်းဆီးထိန်းသိမ်းထားတယ်လို့စကိုင်းတိုင်းပကဖကထုတ်ပြန်ထားပါတယ်။မူမြင့်ရှိဘက်ကန်းကပင်လယ်ဘူးမြို့ကိုအမျိုးသားညီညွတ်ရေးအစိုးရ NGO ရဲ့ကုကဲမှုအောက်ကတရင်တပ်ဖွဲ့တွေနဲ့ကချင်လူမျိုးရေးတက်မတော် KIA တက်ဖွဲ့ဝင်တွေပူးပေါင်းတိုက်ခိုက်ခဲ့ကြလို့လည်းသိရပါဗျ။ဒေါ်လိန်တက်တဲ့အနေနဲ့ပင်လယ်ဘူးမြို့ကိုလုံးစုံသိမ်းပိုက်နိုင်ခဲ့တဲ့အကြောင်း NUG ဆိုရဝင်ကြီးချုပ်ရုံးရဲ့ပြောခွင့်ရသူဦးနေပုံလက်ကလည်းမြန်မာနောင်းကိုအတည်ပြုပါဗျ။ဒါပေမဲ့အသေးစိတ်အချင်းတွေကိုတော့ပြောဆိုတာမျိုးမရှိပါဘူး။ဒေါ်လိန်တက်ပေါင်းစုဟာပြီးခဲ့တဲ့ဩဂုတ်လလယ်လောက်ကတည်းကပင်လယ်ဘူးမြို့ကိုဦးတည်တိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်လနီးပါးကြာဒေါ်လိန်တက်တဲ့ရဲ့ထိုးစစ်ကိုရင်ဆိုင်ခဲ့ရတဲ့စစ်ကောင်စီတပ်သားအများပြားဟာလက်နက်ချစုခွာခွင့်တောင်းလာတဲ့အကြောင်းလက်နက်အားလုံးထားခဲ့ခိုင်းပြီးဝင်းတုံမျိုးကိုစုခွာခွင့်ပြုခဲ့တယ်လို့လည်းသိရပါဗျ။ဒေါ်လန်ဟင်းတက်တဲ့မျိုးကိုသိမ်းနိုင်ခဲ့ပြီးတဲ့နောက်အော်တိုဘလ9ရက်မနက်မှာစစ်ကောင်စီတိုက်လေရင်3စင်းပင်လယ်ဘူးမျိုးကိုလာရောက်ဘုံကျဲခဲ့တယ်လို့လည်းသခိုင်းတိုင်းကဒေါ်လန်ဟင်းဖွဲ့ဝင်တို့ကပြောပါဗျ။ NUG ရဲ့အမတ်တစ်စစ်တေတကဦးဆောင်တဲ့ပင်လယ်ဘူးမျိုးသိမ်းတိုက်ပွဲအခြေအနေသိသိကိုမပြောနိုင်ပေမဲ့ဒီတိုက်ပွဲမှာ KIA တက်ဖွဲ့ဝင်တွေပါဝင်တယ်လို့တော့ KIA ပြောခွင့်ရပုံမူကြီးနော်ဘူးကပြောပြပါဗျ။ပင်လယ်ဘူးမြို့တိုက်ပွဲချီနေတဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်လာတာတော့မရှိသေးပါဘူးပင်လယ်ဘူးကလည်းဟိုလူပြောမှလားဥပမာတော့အင်ဂျင်နီယာရဲ့နေမဖြစ်နေတာဒါတော့ကျွန်တော်တို့တရင်းပညာကနဲ့အဆက်တမို့လို့မရှိဘူးနော်ဒီပါဝနာတော့ရှိမှာပါနော်စကိုင်းတိုင်းပကဖရဲ့ထုတ်ပြန်ကြေညာတော့မြူသိန်းတိုက်ပွဲနှစ်လအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းကနေအချိန်ရာနဲ့ချီပြီးတော့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လဲဆိုပါတယ်။စစ်ကောင်စီထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့2023မတ်လတုန်းအချက်လက်တွေအရတော့ပင်လယ်ဘူးမြို့မှာအင်ဂျီ1500ကျော်ရှိပြီးလူဦးရေ8000ခန့်နေထိုင်ကာကောလင်းဝင်းတို့ကျွန်းလာဖောင်းပြင်ဗမောက်တို့နဲ့နနမိတ်ချင်းထိစပ်နေပါတယ်။ချင်းပြည်နယ်နဲ့မကွေးတိုင်းစကိုင်းတိုင်းတို့ကိုဆက်သွယ်တဲ့ထွက်ပေါက်ဖြစ်နိုင်တဲ့ပင်လယ်ဘူးမြို့ဟာတော်လိုင်းတပ်ဖွဲ့တွေရဲ့လက်ထဲကိုရောက်သွားပြီးမဲ့စစ်ကောင်စီဘက်ကတော့လွယ်လွယ်နဲ့လက်လွတ်လို့ပုံမရဘူးလို့လည်းတဲ့အရာရှိအောင်တူဖြစ်တဲ့စီဒီအမ်ဘူကြီးစင်ရောင်ကသုံးသပ်ပါတယ်။စစ်ကောင်စီအနေနဲ့ကတော့ဒီပင်လယ်ဘူးကိုအလွဲသားကူလက်လွတ်လို့တဲ့ပုံစံမပေါ်ပါဘူး။ဘာလို့လဲဆိုတော့ဆော်လီကပြောတယ်လို့ပေါ့နော်ကျွန်တော်တို့ချင်းစကိုင်းမကွေးဘက်ထိဒါဝင်လာနိုင်မဲ့လမ်းကြောင်းအပေါက်တစ်ပေါက်ဖြစ်နေတာဖြစ်တဲ့အတွက်ဖြစ်ပါတယ်ခင်ဗျ။အစီအတွက်ဒီပင်လယ်ဘူးကတို့လက်လွတ်လိုက်ရမယ်ဆိုရင်ကျွန်တော်တို့ calling တုံးကလိုပဲပေါ့နော်အဲဒီမြောက်ပိုင်းကနေဆင်းလာမဲ့အဖွဲတွေရောကျွန်တော်အရှေ့မြောက်ဘက်ကနေဝင်လာမဲ့အဖွဲတွေရောအတွက်အဲတို့အတွက်ခန်းစစ်လမ်းကြောင်းပေါ့နော်ခန်းစစ်လမ်းကြောင်းကျိုးပြတ်သွားပြီလို့ပဲပြောရမှာဖြစ်ပါတယ်ခင်ဗျာညာပဲဘယ်ညာပဲပြီးခဲ့တဲ့2022ခုနှစ်တုန်းကလည်းပင်လယ်ဘူးမြို့ကိုတော်လိုင်းတက်တီတိုက်ခိုက်သိမ်းပိုက်ခဲ့မှုပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့တံပြန်ထိုးစစ်ကြောင့်တော်လိုင်းတက်တီနောက်ဆုတ်ခဲ့ရပြီးမြို့ပေါ်မှာစစ်ကောင်စီတက်တီပြန်လည်တက်ဆွဲနိုင်ခဲ့တာပါ။အခုတခါမြို့ကိုအပြစ်သက်သိမ်းပိုက်နိုင်တဲ့ဟာဒုတိယအကြိမ်လည်းဖြစ်ပါတယ်။အခုဆိုရင်စကိုင်းတိုင်းကမြို့ပေါင်း5မြို့ဖြစ်တဲ့ခမ်းပတ်မော်လူရွှေပြည်မြို့တင်ပင်လယ်ဘူးမြို့တွေကိုတော်လိုင်းတက်တီသိမ်းပိုက်ထိန်းချုပ်ထားနိုင်ပါပြီ။စကိုင်းတိုင်းကနောက်ထပ်မြို့နှစ်မြို့ဖြစ်တဲ့ကောလင်းနဲ့တပရင်းမြို့တွေကိုတော့တော်လိုင်းတက်တီရဲ့လက်ထက်ကနေစစ်ကောင်စီကပြန်လည်ရယူထားနိုင်ပါတယ်ခင်ဗျာ။